အားလုံးပဲမင်္ဂလာပါကျွန်တော်ကယင်အောင်ပါကျွန်တော်နဲ့အတူတက်စကားများကိုနေ့တိုင်း5မိနစ်လောက်ပြောခြင်းအားဖြင့်သင်ယူသွားကြရအောင်အားလုံးကိုဖိတ်ခေါ်ပါတယ်ဒီနေ့လဲခိုင်းလိုမျိုးပါပဲစာရင်နှွေးမယ်အရှိကတင်ထားတဲ့တယုတ်ပီမကြီးကိုတယုတ်လို့ဘယ်လိုခေါ်မလဲ中国大陆မမီဒီလားမသိဘူးเนาะ中国大陆台湾ကိုဘယ်လိုခေါ်မလဲ台湾台湾 American 国美国美国 Germany 国德国德国 England 国英国英国 Korea 国韩国韩国Japan 国日本日本 Vietnam 国越南越南好比阿拉比罗今天把塞表我们来说路线音都被阿拉拉的 TPP 说路线音都路拉拉不老家比勒阿拉地址呢所以都拉拉不老家比勒都个把勒说电台的喏拉拉勒电台的不老ကြားလဲဆိုတာမတင်ထားသေးဘူးဘယ်လောက်ကြားဘယ်လိုပြောမလဲဆိုလို့ရှိရင်တောကျော်တောကျော်တောကများတာကျော်ကကြားတာကြားတာများတာပေါ့နော်ဒါပေမဲ့ तू อ่ะသူ့အတိတ်ကဘယ်လောက်ကြားလဲတောကျော်အာထားလိုက်တောကျော်လားထားကသူ့နော်မမိလားမသိဘူးလိုက်ကလာတာလာကအတိတ်ပဲမရှိဘူးเนาะသူကဟိုလိုမျိုးစကားပြောတဲ့ချိန်မှာနောက်ဆုံးမှာအမေတိတ်တန်အဲ့လိုမျိုးပုံစံပေါ့เนาะထားလိုက်တော့ကျော်လားလိုက်ဆုံးမယ်เนาะထားလိုက်တော့ကျော်လားကိုပကိုဆိုမယ်နောက်ဆုံးတစ်ခါဆိုမယ်ထားလိုက်တော့ကျော်လားဟုတ်ပြီအဲ့ဒါပြီးတော့သူကပြန်ဖြေမယ်သူလာတာတလနဲ့နှစ်ရက်လောက်ရှိပြီအဲ့မှာကိုလိုမသိသေးတဲ့စကားလုံးထဲမှာတလကိုတရုတ်လိုဘယ်လိုခေါ်မလဲဆိုရင်တစ်ကယီလာကရွေ့သူကတလဆိုရီရွေ့လို့မပြောရီရွေ့ပြောလို့ရှိရင်တလပိုင်းဖြစ်သွားမှာเนาะဂျာထက်ကကကနန်းပေါ့ခုအဲ့ဒီဥစ္စာအသေးပဲရတယ်ဤကရွေ့အဲ့ဒါတလဆိုတဲ့အသေးပဲရရင်เนาะဤကရွေ့လိုက်ဆိုမယ်နော်一个月ကိုပြုလို့ဆိုမယ်နောက်ဆုံးတစ်ခါဆိုမယ်一个月ဟုတ်ပြီဒါဆိုရင်နှစ်ရက်ကိုဘယ်လိုပြောလဲဆိုရင် liang tian tian ga ye ne ဘောနော် tian ga ye ne liang ga ne တရုတ်မှာ ne ကိုအော်လို့လည်းပြောတယ်လျံလို့လည်းပြောတယ်ဒီလိုမျိုးအနောက်ကရက်တွေပါတွေပါလို့ရှိရင်လျံနဲ့တွားတယ်နော်အာတကယ်လို့ကနန်းတစ်နှစ်သုံးလေးပြောတဲ့အချိန်မှာကြတော့ယီအော်ဆန်းစအဲ့ဒါလေးကနည်းနည်းလေးရှုပ်တယ်သုံးတာကြာမှသိလိမ့်မယ်နော်လျံထင်းလိုက်ဆိုမယ်နော်လျံထင်းကိုပြုဆိုမယ်ဟုတ်ပြီအဲ့ဒီဥစ္စာကိုအားလုံးပြောမယ်ဆိုရင်ထားဆိုတာသူလိုက်ဆိုတာလာတာထားလိုက်一个月ယုတ်ဆိုတာကနှစ်ပေါ့နော်နှစ်ဒီနှစ် and ဆိုတဲ့အဓိပ္ပာယ်နော်ယုတ် liang tian le နော်အဲထားလိုက် 一个月ယုတ် liang tian le ဟုတ်ပြီအဲ့ဒီဥစ္စာကိုတစ်ခါပြန်ဆိုမယ်ထားလိုက် 一个月又两天了，够不够数没？那算的卡数没？他来一个月又两天了，喏。အဲ့ဆိုရင်ဒီနေ့တင်ထားတဲ့ဟာလေးတွေကိုပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဘာတရှိလဲဆိုတူလာတာဘယ်လောက်ကြာပြီလဲအမထားလိုက်တော့ကြော်လားတူလာတာတလနဲ့နှစ်ရက်လောက်ရှိပါပြီထားလိုက်一个月又两天了เนาะ
အဲ့ဒါအားလုံးပဲကျေးဇူးတင်ပါတယ်နေ့စဉ်တင်ပေးလိုက်တဲ့ Chinese speaking video လေးတွေကိုပုံမှန်လေးကြည့်ပေးပါတင်ချင်တဲ့စကားလုံးလေးရှိရင်လည်း comment မှာမျှဝေပေးပါเนาะနောက်ဆုံးတတိပေးချင်တာကတော့ subscribe လေးကိုနှိပ်ပေးပါအဲ့ဒါမှ video အစ်စ်တင်လို့ရှိရင်တတိပေးမှာပေါ့เนาะဟုတ်ပါပြီကျေးဇူးတင်ပါတယ်